အားလုံးပဲမင်္ဂလာပါရှင် ဒီအင်ဂျီလေးချုပ်တော့မယ်ဆိုရင်ဒီလိုလေးညက်ပါလေပင်တော့ထမယ်ပခုံးတော့ထမယ်ပခုံးတော့မှာ1ပို့ခောက်မယ်နော်ကျိုင်းတော့ကိုလည်းထမယ်အခုညက်ပြတာလေးကတော့ထိုင်းပတန်ဖြစ်ပါတယ်ရှင်လွှဲတော့တဲ့ကျိုင်းကိုပြန်ဝိုင်းလိုက်မယ်နော်ခါကိုညက်လိုက်မယ်ပြီးတော့လေပင်ဖောက်ဖို့ရင်ကျင်းမြကနေအောက်ကို2 cm ဆင်းမယ်ကျိုင်းသားလေးအပေါ်လေး2 cm တက်မယ်ပခုံးတစ်ဖက်ကဒီလိုလေးဝိုက်မယ်နော်လေပင်ကို 0.5 လောက်စားလိုက်မယ်ပြီးတော့လက်ပြတ်ဖြစ်တဲ့အတွက် 0.5 ဝင်ပြီးတော့ထပ်စားလိုက်ပါမယ်ရင်ကျဲကိုလည်း 0.5 1 cm ပေါ့နော်1 cm စားလိုက်မယ်နောက်ချမ်းလာမယ်နောက်ချမ်းကိုတောက်ခေါက်မယ်တောက်ခေါက်ပြီးပြီဆိုရင်အရှိရတိုင်းထားတဲ့ပခုံးလေးဘယ်လောက်ရှိလဲဆိုဒီမှာလာတိုင်းပြီးတော့နောက်ရင်ကျဲကိုလည်း1 cm စားလိုက်မယ်ဒီစစ်ထဲတဲ့နားလေးမှာလည်း1 cm ထပ်စားလိုက်ပါမယ်နောက်မှာလည်းဒီလိုဝိုက်လေးဝိုက်ပါမယ်ပခုံးမှာလည်း 0.5 ထပ်စားလိုက်မယ်နော်ဒါလက်ဖြစ်တဲ့အတွက်ဒီလိုတိုင်းပါမယ်တိုင်းပြီးတဲ့ချိုင်းကိုဒီလိုတိုင်းမယ်ပြီးတော့ဝိုင်းလေးဒီလိုတွေဝိုင်းလိုက်ပါမယ်လက်ချီအပြားလေးကတော့ဒီလိုတစ်လောက်လိုယူလို့ရပါတယ်နောက်ချလေးညက်ပါမယ်တစ်ဖက်ကတော့အပြတ်တစ်ဖက်ကတော့လက်ပခုံးကျိတ်ပေါ့နော်အရှိကိုညက်မယ်ကဲရတော့ပါပြီကဲစကလေးကတော့တောက်ကိုဖောက်လိုက်ပါမယ်တောက်က3 cm ဆိုဒီမှာပြခွင်းနဲ့ဒီလိုလေး3 cm စားလိုက်ပါမယ်ပြီးတင်မျက်နှာလေးကို 0.5 ဝင်ပြီးတော့တက်တက်လေးဆင်းလိုက်မယ်ပြီးရင်အရှိချမ်းမှာဒီလိုလေးတွန်းဆွဲမှာဖြစ်တဲ့အတွက်ဒီလိုလေးညှက်လိုက်မယ်ပြီးရင်ပိတ်စပေါ်မှာဒီလိုလေးထပ်ပြီးတော့4 cm ချလိုက်မယ်ကဲရှေ့ချမ်းလေးရတော့ပါပြီအနောက်ချမ်းမှာကျတော့တောက်ပြန်ဖြောင်းမယ်ပြီးတော့တင်မျက်နှာလေးမှာ 0.5 ဝင်ပြီးတော့အောက်ကိုတက်တက်ဆင်းမယ်နော်ကဲရတော့ပါပြီရှင်ဒါတော့ပခုံးပေါ်ဖက်ပွင့်လေးပါအရှိရတော့ကိုလိုထလောက်ပါနော်အကြီးရလဲကိုဖက်ပွင့်ကြီးချင်းတလို့ယူလို့ရပါတယ်ရှင့်အားလုံးပဲလိုက်ချုပ်ကြည့်ပါနော်နားမလဲတာရှင်းမေးလို့ရပါတယ်ကျေးဇူးတင်ပါတယ်ရှင့်